ဖို့အတွက်ကိုအဖက်ဖက်ကနေစူးစမ်းလှုပ်ဆောင်ရရှိပါတယ်။အခုဖြစ်နေတဲ့ COVID-19 ကတော့အရင်ကဘာမှလည်းတခါမှဖြစ်ဘူးတော့ဒီတိုင်းစီတိုင်းကနေပြီးတော့ဒီစိန်ခေါ်မှုတွေအများကြီးရှိတော့လေ။အဲ့တော့မြန်မာနိုင်ငံလိုဒီဟိုမချမ်းသာတဲ့နိုင်ငံတွေကြတော့ပို့ပြီးတော့ထိခိုက်မှုတွေခံစားရတာပေါ့နော်။အဲ့ဒီအချိန်မှာကျွန်တော်လောက်ရမယ့်အလုပ်တွေကတော့ခုနပြောတဲ့ဒီအစိုးရရဲ့ကျွန်တော်ဒီပြည်သူလူထုရဲ့ဒီ private sector ပေါ့နော်ဒီအားလုံးကပူးပေါင်းပြီးလှုပ်ဆောင်မှုလုပ်ပါတယ်ဒီ covid 19ကကမ္ဘာကပ်ရောဂါဖြစ်တယ်เนาะဆရာပြောသလိုပဲဒါတခါမှမဖြစ်ဘူးပေါ့เนาะနောက်သူ့အရှိမှလည်းရေးထားတာကူးစက်မြန်ပေါ့เนาะတကယ်ကိုကူးစက်တာမြန်တယ်ကျွန်တော်ကစမ်းမာရေးအရာဒီကာကွယ်တားဆီးတာတွေထိန်းချုပ်တာတွေလုပ်တဲ့အချိန်မှာဘာတွေကိုထိခိုက်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီစီးပွားရေးလုပ်ငန်းတွေပေါ့เนาะအဲ့ဒါကြောင့်မလို့အခုမှဆိုလို့ရှိရင်ဒီlife နဲ့ livelihood ပေါ့နော်ဆိုလို့ရှိရင်အသက်နဲ့ဘဝတွေရွေးနေရတာပေါ့နော်ဒီ covid 19 ဖြစ်ပြီးတော့မှအသက်မဆုံးရှုံးအောင်ဒါတွေလည်းကာဝယ်ဖို့လိုတယ်အဲပြီးလို့ရှိရင်ဘဝဆိုတာကတော့စောင့်ဝတ်နေရေးအတွက်ဒီဘဝပြည်လဲဖို့လို့အတွက်အဆင်ပြေဖို့လို့အတွက်ရုန်းကန်လှုပ်ရှားရတာမျိုးပါတဲ့အခါကျတော့အကုန်လုံးအတွက်ကိုဒါစိန်ခေါ်မှုတော်တော်များနေတဲ့ကာလဖြစ်ပါတယ်ရှင်အဲ့ဒါကြောင့်မလို့ကျမတို့ဒီကျမ်းမာရေးနဲ့ပတ်သက်တဲ့မူဝါဒနဲ့စီးပွားရေးနဲ့ပတ်သက်တဲ့မူဝါဒတွေချိန်ညှိဖို့လိုနေတဲ့အချိန်ပေါ့နော်အသိအရေးကြီးတဲ့အချိန်ဖြစ်နေပါတယ်ရှင်ဒီကာကွယ်ထိန်းချုပ်မှုမနိုင်လို့ရှိရင်ဒီစီးပွားရေးကြဆင်းမှုကပုံမှန်နဲ့ဆိုင်သွားနိုင်တယ်လို့ဆိုနိုင်မယ်ပေါ့နော်ဟုတ်ပါတယ်ရှင်ဒါဆိုအစိုးရကဒါတာဝန်ရှိတဲ့ဖွဲ့စည်းဖြစ်တဲ့အခါကျလိုအပ်တာထက်ပိုပြီးတုံ့ပြန်လို့ရှိရင်စီးပွားရေးကလိုအပ်တာထက်ပိုပြီးတော့မှခရဲရိုက်မှုခံသွားရမှာပေါ့နော်ဒါမျိုးလေးကိုကျမတို့ကဟိုတတိထားရမှာပေါ့။ဘာလေးတော့လုတ်တင်လဲဆိုပရိုတိုကောလေးရှိတင်တာပေါ့နော်။ဆိုလို့ရှိရင်တယောက်တွေ့ရင်အဲဘာလုပ်မယ်ပေါ့နော်။သူနဲ့အနီးကဘယ်သူတွေဟိုတကယ် contact tracing ပေါ့နော်။တိတိကျကျနှိပါလုတ်ပြီးလို့ရှိရင်ဒီလိုမျိုးလူတွေစစ်လိုက်မယ်ပေါ့ရှင်။အဲဒါမျိုးလေးလုတ်ပြီးတော့မှဆက်ယုံတော့ဖြင့်တအတနိုင်ဆုံးပိတ်ဆရာမလို့အောင်ပေါ့နော်။အဲအဲ့ဒါလေးတစ်ခုပါရှင်။နောက်တစ်ခုကကျမတို့က live စစ်တဲ့လူတွေကလည်းအဖွဲ့တွေအများကြီးခွဲပြီးတော့မှလုတ်ရမယ်ဆို resource တွေလိုတာပေါ့ရှင်။ဟိုလူအားဖြင့်လည်းလိုတယ်၊ငွေအားဖြင့်လည်းလိုတယ်၊အချိန်အားဖြင့်လည်းလိုတယ်။အဲဒါမျိုးလေးတွေဆိုလို့ရှင်စနစ်တကျနဲ့ပေါ့နော် protocol ရေးဆွဲပြီးလို့ရှင်ဒီဆက်ယုံလုံယုံတွေစစ်ဆေးမယ်၊စစ်ဆေးတာကိုစစ်ဆေးခံမဲ့သူတွေသိအောင်လဲဒီလိုမျိုးစနစ်နဲ့စစ်ဆေးသွားမယ်၊ဒီလိုဦးစားပေးအစီအစဉ်နဲ့စစ်ဆေးသွားမယ်ပေါ့နော်။ဒီဝန်ထမ်း9000ရှိတဲ့ဆက်ယုံမှာတယောက်တွေ့တာနဲ့အဲဒီကျန်တဲ့8999ယောက်ကအရရတာပေါ့နော်အဲအဲ့လိုမျိုးမဟုတ်ဘဲနဲ့ဒီလူတွေထဲကနေစစ်လိုက်မယ်ပေါ့ကျမစစ်စီချင်တာရှင်အစစ်တော့လဲကုန်ကြစစ်တော့တခုရှိတာပေါ့နော်ဆိုလို့ရှင်ဒီလူ9000ကြီးစစ်ဖို့ကြတော့လဲလုပ်ငန်းရှင်ကတတ်နိုင်ချင်မှတတ်နိုင်မယ်ဆိုတဲ့ခါကျတော့တကယ်စစ်တဲ့လူတွေရွေးထုတ်ပြီးတော့မှစစ်လိုက်ပြီးတော့မှတကယ်တွေ့ပြီဆိုလို့ရှိရင်တကယ်ထိထိရောက်ရောက်နဲ့ဟိုဆေးရုံတင်တာရှိမယ်ကွာရန်တင်းလောက်တာရှိမယ်ပေါ့ရှင်ကို့အိမ်မှာ home quarantine လုပ်ပါမယ်ဆိုပေမဲ့လည်းမရဘူးဟို facility community based facility quarantine ကိုသွားတော့ဟိုရောက်တော့စုပေါင်းပြီးသုံးရတဲ့အခါကျတော့ဟိုအရင်မရှိတဲ့လူကရှိသွားမဲ့သဘောပေါ့နော်တယောက်တလင်ယောဂါပါလာရင်အကုန်စုထားတဲ့သဘောလိုဖြစ်တာပေါ့နော်ဒါတော့ကျန်းမာရေးနဲ့ဆိုင်တာပေါ့နော်ဆရာဆိုလို့ရှိရင်ဒီလိုမျိုးလေးတွေကျမတို့ကစဉ်းစားပြီးတော့လေအဲဘာဖြစ်လို့လဲဆိုဒါ pandemic ဖြစ်တဲ့အခါကျတော့တခြားတိုင်းပြည်တွေလည်းထိတယ်ပေါ့နော်ဆိုလို့ရှိရင်တရုတ်မှာဆိုလို့ရှိရင်2019ဒီဇင်ဘာစဖြစ်တယ်ကုန်ကျန်းနေဖြစ်တဲ့ဒီပိတ်ဆတော့ဘာလို့ကြာတရုတ်ပြည်ကလာရတယ်ပေါ့နော်လာရတဲ့အချိန်မှာဘာဖြစ်လဲဆိုလို့ရှိရင်ကျမတို့ကကုန်ကျန်းမရတော့ကျမတို့ကစောင့်နေရတယ်ပေါ့နော်ပြီးတော့ဘာဖြစ်သွားလဲဆိုရင် US တို့ဟိုဒီ Europe တို့မှာဖြစ်တဲ့အခါကျသူတို့တွေကကြတော့ကျမတို့ကုန်ကျော်တွေဝယ်ယူသုံးစွဲတဲ့ဈေးခွက်တွေပေါ့နော်ဒီဈေးခွက်တွေကကြတော့ပိတ်သွားတဲ့အချိန်ကျတော့ကျမတို့ကဟိုဒီ supply chain ကြီးပေါ့ရှင်ဒီထုတ်လုပ်မှုခွင်းဆက်ရဲ့အလဲကောင်လောက်မှနေနေတဲ့အခါကျတော့ကုန်ကျန်းပေးတဲ့တိုင်းပြည်ပြဿနာရှိလဲကိုယ့်ဘော်တက်ရောက်မှုရှိတာပဲကုန်ကျော်ဝယ်တဲ့ဈေးခွက်တွေမှာဈေးခွက်တွေမှာပြဿနာဖြစ်လဲကိုယ့်ဘော်တက်ရောက်မှုရှိတာပဲဆိုတော့ဒီလုပ်ငန်းတွေကအရင်နှောင်းဝိုင်းလှုပ်သားတွေလည်းများတယ်။နောက်အရင်နှောင်းဝိုင်းထိခိုက်ပြီးသားပေါ့နော်။ဒီကိုယ့်တိုင်းပြည်မှာကိုဗစ်ဖြစ်သည်ဖြစ်စေမဖြစ်သည်ဖြစ်စေထိခိုက်ပြီးသားပေါ့။အဲထိခိုက်ပြီးသားမှာအခုတယောက်တွေ့လို့ဟိုတက်ဆက်ယုံလုံးပိတ်တယ်ဆိုတာမျိုးလေ။တရက်အလုပ်ပိတ်ရတယ်ဆိုကုန်ကျစရိတ်ဘလောက်ဆုံးရှုံးတာပေါ့နော်။ဆုံးရှုံးတာတွေလည်းအမှန်မှာတော့ဒီအစိုးရထက်တွက်ပေးပြီးတော့မှလေညှိနှိုင်းဆောင်ရွက်တာမျိုးပေါ့နော်။ဆိုလို့ရှိရင်ဒါအလုတ်ရှင်ပြောတဲ့အတိုင်းလုပ်ရမယ်လို့မဆိုလို့ပါဘူးအလုတ်ရှင်အတောင်နားထောင်ပေးပြီးတော့မှကျန်းမာရေးအရာလည်းယောဂါမပြန့်ပွားအောင်ပြီးလို့ရှိရင်စီးပွားရေးအရာဟိုတက်ရောက်မှုလည်းအ ਨੇ ဆုံးဖြစ်အောင်ပေါ့နော်ဒါလေးကိုဘယ်လိုလုပ်နိုင်မလဲဆိုတာပေါ့နော်ဒါ creative solution ပေါ့ရှင်ဒါမျိုးလေးတွေကျမတို့ကလုပ်ရမယ်လို့ထင်တယ်အဲ့လိုမျိုးဆက်ယုံတစ်ခုလောက်မှဖြစ်ပြီးသွားရင်တော့ကျမတို့ကဟို protocol ထွက်လာသင့်ပြီပေါ့ရှင်ဒီဆက်ယုံရဲ့ဟိုအတွေ့အကြုံရကို
ဒီလိုမျိုးလုတ်ပါမယ်ဆိုတော့အစိုးရရဲ့ပေါ့နော်ဒီလုတ်ထုံးလုံနီးပေါ့နော်လူနာတယောက်တွေ့ရင်ဘာလုတ်မယ်ဘာလုတ်မယ်ဘာလုတ်မယ်ဆိုတဲ့ဟာလေးပေါ့နော်အဲဒါမျိုးလေးတွေကျွန်တော်တို့ထွက်ဖို့လိုတာပေါ့ရှင်မတက်ရဲ့စကားရဆိုကျွန်တော်ကျမကြီးကိစ္စတစ်ခုတည်းကိုဦးစားပေးဆောင်ရွက်နေတာထက်ဒီအဲ့ဆိုလို့ရှင်စီးပွားရေးချွတ်ချုံကြာသွားတာထက်ဆာလို့ရှင်လုံခြုံရေးတွေပါထိခိုက်လာနိုင်တဲ့ပြဿနာတွေကိုကာကွယ်ပြီးသားဖြစ်သွားမယ်လို့ယုံကြည်ပါတယ်ဆိုတော့ကျွန်တော်ဒီစကားဝိုင်းလေးကိုအဆုံးမတက်ခင်ပေါ့နော်ဆရာနဲ့မတက်တူမှာပြောစရာလေးတွေရှိအောင်မယ်လို့ကျွန်တော်ယုံကြည်တယ်တော့အချုပ်အနေနဲ့ဆရာတို့ပြောပြပေးပါဦးဟုတ်ကဲ့တော့တက်တက်ခိုင်ပြောတဲ့ဟာတော့ကျွန်တော်လည်းနားလဲပါတယ်ဒီကျမကြီးချွတ်တောင်းအောင်ကြည့်မယ်ဆိုလို့ရှင်တော့ကျွန်တော်ဒီဘက်ကလည်းယောဂါတွေမပြန့်ပွားအောင်လုပ်ရတဲ့ဘက်မှာတကယ်လေးကျရင်ဒီsocial distancing တို့เนาะဒီကိစ္စတွေမှာတော်တော်လေးအခက်အခဲဖြစ်ပါတယ်ဟိုအခုဒီနိုင်ငံတော်ဆိုရလဲ9ရက်ထက်ပိုမစုရဆိုပေမဲ့လည်းအခုတကယ်တမ်းအလုတ်သွားတဲ့ခါမှာဒါရလုံးဝမဖြစ်နိုင်ဘူးနော်ဆိုတော့ကျွန်တော်တို့ဒါကိုကျွန်တော်တို့ကလည်းချိန်ညှိဖို့အများကြီးလိုပါတယ်ဟိုဒီဒုတိယအချိန် wave လာတယ်ပေါ့နော်ဒါမျိုးတွေလဲကျွန်တော်တို့သင်ခန်းစာယူစရာတွေเนาะကိုအရှိမအနီးကဖြစ်သွားတဲ့အတိုင်းပြည်တွေပေါ့နော်ကျမတို့သင်ခန်းစာယူစရာတွေရှိပါတယ်ရှင်။နောက်ပြီးလို့ရှင်ခုနကျမ်းမာရေးမူဝါဒနဲ့စီးပွားရေးမူဝါဒနဲ့ချိန်ညှိရမယ်။အဲပြီးလို့ရှင်ကျမ်းမာရေးထဲမှာလည်းအဲဒီကာကွယ်ရေးနဲ့ကုသရေးအဲဒီမူဝါဒချိန်ညှိတာကတော့ဟိုတော်တော်လေးအရေးကြီးပါတယ်ရှင်။ကျမ်းမာရေးနဲ့စီးပွားရေးပေါ့နော်ဟိုပြောမယ်ဆိုရင်တော့ဟိုအသက်နဲ့ဘဝနဲ့ဘာကိုရွေးမလဲဆိုကျမတို့ကအသက်ကိုလည်းရွေးလို့ရွေးရမယ်ဘဝကိုလည်းရွေးအောင်ဘယ်လိုလုပ်မလဲဆိုတော့အားလေးပါရှင်ဟုတ်ကဲ့ပါဒီကတိတ်ရင်ကြီးပါရှင်ဟုတ်ကဲ့အခုစကားဝိုင်းလေးကဒီပြည်သူ့ရှေ့ဆောင်ပါတီရဲ့အပတ်စဉ်တင်ဆက်သွားမယ်COVID-19 နဲ့မြန်မာစီးပွားရေးစကားဝိုင်းတွေရဲ့ကနဦးစကားဝိုင်းဖြစ်ပါတယ်ဒီကနဦးစကားဝိုင်းကCOVID-19 နဲ့မူဝါဒချိန်ညှိခြင်းဆိုတဲ့ခေါင်းစဉ်အပိုင်းနေပြီးတော့ဆွေးနွေးပေးသွားတယ်ဆရာဒေါက်တာဂျီမင်းရဲ့နောက်ပါတီဥက္ကဋ္ဌဖြစ်တဲ့ဒေါက်တာတသက်ခိုင်မတ်သက်တကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ